ကာလီဇဝါဒီကနေ့ဧပြီလ3ရက်နေ့နမိတ်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေးမြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်ကမြို့နယ်3ခုမှာ2ရက်အတွင်းစစ်ကောင်စီတပ်ကလက်နက်ကြီးကြီးပစ်ခတ်လို့9ယောက်သေဆုံးပြီးတော့ဒဏ်ရာရရှိသူတွေအများအပြားရှိခဲ့တယ်ဆိုတဲ့သတင်းစစ်ကောင်စီရဲ့အနောက်ပိုင်းတိုင်းစစ်ဌာနရှုပ်တည်ရှိရာအမ်းမြို့အနီးအနားမှာတိုက်ပွဲတွေပြင်းထန်နေကြကြောင်းဒေသခံထောက်နေရှိပြီးအိုးအိမ်စုခွာထွက်ပြေးတင်းရှောင်နေကြရတဲ့သတင်းတပ်အတွင်းမကျေနပ်မှုတွေကြောင့်တောင်ကုတ်စကားခါငားမှာစကတ်ပြီးဆန္ဒထုတ်ဖော်မှုတွေရှိနေတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ရခိုင်ကမြို့နယ်3ခုဖြစ်တဲ့မြေပုံမြို့နယ်မင်းပြမြို့နယ်နဲ့ပေါတော်မြို့နယ်တွေမှာ၂ရက်အတွင်းစစ်ကောင်စီကလက်နက်ကြီးကြီးပစ်ခတ်လို့9ယောက်သေဆုံးပြီးတော့ဒဏ်ရာရရှိသူတွေအများအပြားရှိခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်မြေပုံမြို့နယ်ကန်ထောင်ကြီးမြို့ကိုမနေ့ကဧပြီလ2ရက်နေ့မှာစစ်ကောင်စီကလေကြောင်းကနေဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒေသခံ4ဦးသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူတွေအများအပြားရှိခဲ့တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။သေဆုံးသွားတဲ့သူတွေဟာမြေပုံမြို့နယ်ကန်ထောင်ကြီးမြို့မြင်နာတဲ့ရက်ကွက်ကဖြစ်ကြပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေအများအပြားရှိနေတယ်လို့ကန်ထောင်ကြီးမြို့ခံတယောက်ကပြောပါတယ်။ကန်ထောင်ကြီးမြို့အိုဒန်ရက်ကွက်မြင်နာရက်ကွက်တို့မှာကြားရောက်ပေါက်ကွဲခဲ့ပြီးတော့မြင်နာတဲ့ရက်ကွက်ကကိုအောင်ဆန်းဝင်းရဲ့နေအိမ်ဟာလည်းမိလောင်သွားတယ်လို့သိရပါဗျ။ကန်ထောင်ကြီးမြို့အနီးအနားမှာတိုက်ပွဲတဆုံတရာဖြစ်ပွားတာမျိုးမရှိဘဲနဲ့စစ်ကောင်စီတပ်ကအခုလိုလာရောက်ပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းဒေသခံတွေကပြောကြပါဗျ။နောက်ပြီးပေါတော်မြို့နယ်မော်ထုတ်ကြီးရွာကိုဧပြီလ2ရက်နေ့ကလည်းစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့အမျိုးသမီး3ယောက်အပါအဝင်ဒေသခံအရဲသား6ယောက်အထိထိခိုက်ဒဏ်ရာရရှိခဲ့ပါဗျ။ဒါအပြင်မင်းပြမြို့နယ်ငစရိုင်းကျွန်းမြင်နာရွာကိုဒီကနေ့ဧပြီလ3ရက်နေ့ကဂျက်ဖိုက်တာနဲ့စစ်ကောင်စီကပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်အရသာအမျိုးသမီး3ယောက်ပွေရှင်ပြီးသေဆုံးခဲ့ရကလူ10ယောက်ထပ်မံထိခိုက်ဒဏ်ရာအပြင်းထန်ရရှိခဲ့ပြီးတော့နေအိမ်3လုံးလည်းထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။စစ်ကောင်စီဟာတိုက်ပွဲမဖြစ်ပွားတဲ့ရခိုင်ပြည်နယ်ကမြို့တွေနဲ့လူနေကြီးရွာတွေကိုနေ့စဉ်ရက်ဆက်ဆိုသလိုရည်ရွယ်ချက်ရှိရှိပုံကျဲတိုက်ခိုက်တာတွေလက်နက်ကြီးပစ်ခတ်တာတွေကြောင့်ဒေသခံအရဲသားထိခိုက်သေဆုံးမှုတွေအများအပြားရှိနေတာပါပြီးခဲ့တဲ့မတ်လ31ရက်နေ့ကလည်းကန်ထောင်ကြီးမြို့ရခိုင်ကုန်းရက်ကွက်မှာပုံကျဲရောက်ခဲ့လို့အခြေခံပညာမူလွန်ကြောင်မူလောင်ကျွန်းကရကရက်ကွက်အတွင်ကလူနေအိမ်လေးလုံးဟာလည်းမိလောင်ပြကျခဲ့ရပါတယ်အနောက်ပိုင်းတိုင်းစစ်ဌာနရှုပ်တည်ရှိရာအမ်းမြို့နဲ့အနီးအနားမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်မြို့ပေါ်ကဒေသခံတွေနဲ့မြို့အနီးအနားကကြေးရွာဒေသခံတွေဟာထောင်နဲ့ရှိပြီးတော့အိုးအိမ်စုခွာထွက်ပြေးတိမ်းရှောင်နေကြရပါတယ်။အမ်းမြို့နဲ့အနီးဝဲချင်းမှာရခိုင်တတော်အေးအေးနဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားနေတဲ့နေရာနဲ့နီးတဲ့လုံကြေးရွာ၊ပြောင်သေးကြေးရွာ၊ခရံကျွန်း၊ငလက်ကျ၊လောင်ကျ၊တမောင်းရွာတို့ကလူဦးရေထောင်နဲ့ရှိပြီးထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကနမိတ်စရာသတင်းဌာနကိုပြောပါတယ်။လုံကြေးရွာနားမှာဆိုလို့ရှိရင်လည်းတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေတာကြောင့်စစ်ကောင်စီကလက်နက်ကြီးပစ်ခတ်တာတွေရှိပြီးတော့ပြည်သူတွေထိခိုက်အောင်တမင်တကာလှုပ်ဆောင်နေတာဖြစ်တယ်လို့လုံကြီးရွာကဒေသခံအမျိုးသမီးတယောက်ကပြောပါရယ်စစ်ကောင်စီဟာအေအေကိုတိုက်မှန်နိုင်တဲ့အချိန်တိုင်းမှာပြည်သူတွေနေတဲ့မျိုးတွေကြီးရွာတွေကိုကြီးရေလီမျိုးစုံနဲ့တိုက်ခိုက်နေတာတွေကြောင့်အခုလိုမျိုးဒေသခံတွေထွက်ပြေးတိမ်းရှောင်နေကြရတာဖြစ်တယ်လို့လူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်အမ်မြို့စစ်မြေပြင်အင်ဂျင်နီယာတက် GE အနေနဲ့ကတောင်တန်းတွေမှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ထိတွေ့တိုက်ပွဲဖြစ်ပွားနေပြီးတော့လက်နက်ကြီးလက်နက်ငယ်ပစ်ခတ်တန်းတွေကိုဧပြီလ2ရက်နေ့နေ့လယ်ပိုင်းအထိကြားနေရတယ်လို့အန်ဒေတာခန်တွေကပြောဆိုကြပါတယ်ရှင်ရခိုင်ပြည်တောင်ကုန်းမြို့အခြေဆိုင်စကားခငားမှာအထက်အရာရှိရဲ့စူပူချင်းမောင်းနာကိုခံနေရလို့အောက်ခြေတပ်မုံတွေကစကတ်ပြီးတော့ဆန္ဒထုတ်ဖော်ကြတယ်လို့သတင်းရရှိပါတယ်စကခငါနေပြူဟာမှုနဲ့စစ်ဦးစီးပထမဒန်းတွေဟာတိုင်းဦးစီးရှုပ်စီမှာနေစဉ်ဆေးဆိုခံနေရတာကြောင့်စကခငါထဲမှာစကက်စင်တာထုတ်ဖော်တာတွေရှိနေတယ်လို့တက်အတွင်းကအရာရှိတယောက်ကနမိတ်စရာသတင်းဌာနကိုပြောဆိုပါတယ်စစ်ကောင်စီတပ်ဟာတန်ရဲတောင်ကုန်းလမ်းပိုင်းကခမာရ346စစ်စီရေးဂိတ်ပန်းတောင်တောင်ကုန်းလမ်းပိုင်းကကျိုးကြကွင်းစစ်စီရေးဂိတ်မအီတောင်ကုန်းလမ်းပိုင်းကတက်ကတူစစ်စီရေးဂိတ်တွေနဲ့တောင်ကုန်းမြို့အဝင်အထွက်ကိုပိတ်ဆို့ထားပါတယ်စစ်စီရေးဂိတ်ကိစ္စနဲ့ပတ်သက်ပြီးတော့ဆေးဆိုခံရတာဟာကုန်တယ်ရင်တွေကိုအခကျင်းငွေတွေအစမတန်ကောက်ခံနေတာကြောင့်မကျင်းနဲ့လို့တိုင်တန်းရပါဆေးဆိုခံရတာဖြစ်နိုင်တယ်လို့တောင်ကုန်းမြို့ကတက်ကြွလှုပ်ရှားတဲ့လူငယ်တယောက်ကပြောဆိုပါရယ်ပန်းနောင်းတောင်ကုန်းလမ်းပိုင်းကျိုးကြကွင်းစစ်စီရေးဂိတ်မှာကုန်တယ်ရင်တစည်းကိုအဝင်အထွက်ဖြတ်တန်းသွားလာကွင်းအတွက်
အနည်းဆုံးကြက်သိန်း200နီးပါးအထိပေးဆောင်နေကြရပြီးအဲရင်ငွေတွေကိုပဲခူးတိုင်းစေဦးစီးနဲ့တန်ကုတ်စေဦးစီးတွေကအရှုကျခွဲဝေယူနေကြတာဖြစ်တယ်လို့သိရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့အေယာဝတီတိုင်းဖြာပုံမြို့အကျဉ်းထောင်အတွင်းမှာမက်စလာ36တရနေ့ညနေပိုင်းကပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတော့နိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသား40ရောက်တရားရရှိခဲ့တယ်လို့သတင်းရရှိပါတယ်အကျဉ်းသားတွေဟာမက်စလာ36တရနေ့ညနေ9နာရီလောက်မှာထောင်အတွင်းညှိရှမ်းစွာဆန္ဒပြတဲ့အချိန်မှာရဲနဲ့စစ်တပ်ကအင်အား3ဘီဝင်ရောက်ပြစ်ခတ်ခဲ့တာဖြစ်တ
ချင်းသားတွေအပါအဝင်လူ48ယောက်ဟာရိုင်းနှက်စစ်ဆေးမင်းမြန်းနာတွေကိုခံခဲ့ရလို့ထိခိုက်ဒဏ်ရာရရှိထားတယ်လို့သတင်းဌာနတွေမှရေးသားထားပါတယ်။ PPNM ရဲ့အရေးပေါ်အသိပေးထုတ်ပြန်ချက်အထဲမှာတော့ပြစ်ခတ်ဖြိုခွင်းမှုအတွင်းနိုင်ငံရေးအချင်းသားတွေအပါအဝင်တခြားအချင်းသားစုစုပေါင်း18ယောက်ထိခိုက်ဒဏ်ရာရရှိထားတာကိုကနဦးသိရှိရတယ်လို့ဖော်ပြပါတယ်။ဧပြီလ1ရက်နေ့မှာလည်းအကျဉ်းသားအကျဉ်းသူတွေအတွက်ပို့တဲ့ပါစင်တွေကိုလက်ခံရရှိရမျိုးမရှိဘူးလို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ PPNM ရဲ့ဖျာပုံမျိုးအကျဉ်းဦးစီးဌာနတို့ကိုနှဝေစရာကဆက်သွယ်ဖို့စ조사ခဲ့ပေမဲ့လည်းဆက်သွယ်လို့မရရှိခဲ့ပါဘူးရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့တရုတ်နိုင်ငံစစ်တပ်ဟာမြန်မာနေဆက်အနီးမှာကြီးအစ်စ်တွေကိုအုံပြူပြီးတော့လက်တွေ့ပြစ်ခတ်စီရီလီကျင်တာတွေကိုဧပြီလ2ရက်နေ့ကနေစတင်ပြီး2ရက်အကြာပြုလုပ်နေပါတယ်။ဒီစီရီလီကျင်းမှုမှာတရုတ်လွတ်မြောက်ရေးတပ်မတော် PLA တောင်ပိုင်းစစ်မျက်နှာစစ်ဌာနချုပ်လက်အောက်ကမြေပြင်တပ်ဖွဲ့တွေနဲ့လေကြောင်းတပ်ဖွဲ့တွေပါဝင်ပြီးတော့အလျင်အမြင်တက်ချထားရေးပြစ်မှတ်တိကျမှန်ကန်ရေးနဲ့တခြားသောစီရီလီကျင်းမှုတွေပါဝင်နေလို့သိရပါတယ်။တရုတ်တောင်ပိုင်းစစ်မျက်နှာစစ်ဌာနချုပ်အောက်ကတိုက်ခိုက်ရေးတပ်ဖွဲ့တွေမှာတရုတ်နိုင်ငံရဲ့အချုပ်အခြာနေမြေနေဆက်ဒေသတည်ငြိမ်ရေးတရုတ်ပြည်သူတွေရဲ့အသက်အိုးအိမ်တွေကိုကာကွယ်စောင့်ရှောက်ဖို့အသင့်ရှိနေတယ်လို့တရုတ်စစ်တပ်ပြောရေးဆိုခွင့်ရှိသူဘုံမုံကြီးထီယန်ကျွန်းလီကပြောကြားခဲ့ပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA တောင်ပိုင်းစစ်မျက်နှာစစ်ဌာနချုပ်ဟာပြီးခဲ့တဲ့နိုဝင်ဘာလကလည်းမြန်မာနိုင်ငံနေဆက်အနီးနားမှာစီရီလီကျင်းမှုတွေကိုပြုလုပ်ခဲ့ပါတယ်။တရုတ်ရဲ့အခုစီရီလီကျင်းမှုဟာမြန်မာစစ်တပ်ကိုရောတိုင်းရင်းသားလက်နက်ကန်အဖွဲ့တွေကိုပါအပြည့်အခက်ရစီရေသဘောတူညီချက်တွေကိုလိုက်နာကြဖို့တတိပေးလိုက်တာဖြစ်တယ်လို့မြန်မာပြည်ရင်းစီရေပဋိပက္ခတွေတရုတ်နိုင်ငံထဲအထိကူးစက်မလာစေဖို့တတိပေးတာဖြစ်တယ်လို့လည်းပြောဆိုမှုတွေရှိနေပါတယ်ရှင်။နမင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နမင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.namingsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။